အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာလျက်ပန်းအင်ရေးသားထားတဲ့ကိုကိုဘင်ကတစီကြီးအပါအဝင်အောက်လန်းအိမ်နဲ့လေရှည်ချက်တစီဆိုတဲ့ဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ရုတ်တရက်ကျင်းလောင်စွာပေါ်ထွက်လာတဲ့အတန်းကြောင့်ကိုဘတဲ့အိမ်မောကြနေရမှာလန့်နှိုးသွားတယ်။ဘုရားလက်ပတ်နိုင်ကိုငုံကြည့်လိုက်တော့ညစိန်နိုင်ပင်ထိုးနေပြီ။အပြင်ပတ်ဝန်းကျင်မှာလည်းအမောင်တို့ကငါတီတာဘရင်ကျွေးကြော်ထားတယ်လို့မောင်ပိန်တို့ကိုဘရင်တယောက်စပေးယာကောင်းလေးနေမကောင်းတယ်လို့ပြောကပြန်သွားတာကြောင့်ရခုတူကားကိုစောင့်ကအိတ်နေခြင်းဖြစ်ပါတယ်ဘယ်လူလုံးမသားလေးတွေကောက်ကဲနဲ့လမ်းပြနေရလဲဆိုတော့အတွင်းနဲ့ဆိုလာအားသွင်းတဲ့လက်နဲ့ဓမီလေးကိုကောက်ကန်လိုက်တယ်စပေးယာကောင်းလေးဓမီကိုအားမသွင်းထားဘူးလက်နဲ့ဓမီလေးမှာမိအောင်မှင်းပြပြတာလင်းနေပါတယ်ပတ်ဝန်းကျင်တစ်ခွင်မှာလည်းညပြင်းများရဲ့အော်တန်တစီစီမအပအရာခက်သိန်းကတိတ်ဆိတ်လျက်ဟန်ပြက်နေတဲ့ပစိုးကိုခိုင်ခိုင်ဝတ်လိုက်ရင်ကိုဘရင်ကားပေါ်ကစိမ့်ရန်ပြန်လိုက်ချင်းဒီတကားတော့ကိုဘရင်တကယ်တော့ပွာသွားတယ်ထိုကားခေါင်းမိုးပေါ်ခဲလုံးကြတန်ကြီးကသူ့ကိုပမမခန့်ရန်စနေတယ်လို့မဟုတ်ပါလားတွေ့ပြီဘရင်ကိုစချင်းသေးဖို့သာပြင်ဒီလိုကြောင်းမလိုက်ရင်ကိုဘရင်တယောက်ကားကောင်းခန်းမှာလွှာကနေခုံဆင်းလိုက်ပါတယ်ဒီစမလိုက်အေးတက်ကလည်းကြောက်ကမန်းလေးလေးကိုဘရင်ကားပေါ်ကစင်စင်ချင်းလီစိမ့်ကတစ်ချက်ဝေ့ကတိုက်လိုက်တယ်ကိုဘရင်တယောက်လက်နဲ့ဓမီလေးနဲ့ဟိုတီထိုးကရှာနေပေမဲ့အရှာအလုံးကတော့ပကတိငင်းကြတာကောင်းနေတယ်။လေအဝိတ်ရင်းထိုးလှုပ်ရှားနေတဲ့ကိုကိုပင်ကြီးတပင်မှလွဲလို့ကိုဘရင်အနေမှာခွေးတကောင်တော့မရှိဘူး။လက်နဲ့တမီမှအလင်းရောင်မိမ့်မိမ့်လေးထိုကိုကိုပင်အောင်ရောက်မှာတော့ဟာဟာဘာကြည့်လဲ။ဝုန်းကနေမြည်တန်းနဲ့အတူလူဝင်လူအကောင်ကြီးတကောင်ထိုကိုကိုပင်ကြီးပေါ်မှာခုံဆန်းလာတယ်။မျက်လုံးကြီးကလည်းရဲရဲနေကတကူလုံးအမွေးမြင်များဖုံးလွှမ်းနေတယ်။လက်သေးကြီးများကလည်းလွန်စွာမှရှည်လျားကရှာကြီးပြွတ်တပြွတ်နဲ့ကိုဘရင်အနာတပြေးပြေးတုတ်ကက်လာတယ်။ကိုဘရင်ဓမီကန်ထိုင်လက်တွေတစက်စက်တုံရင်အာတရေတရေကျောင်းလက်တကြအော်ဟိကတချိုးတည်းထွက်ပြေးသွားတယ်။တခါမှထိုနေရာမှာတရေ၆တယ်လို့မရှိခဲ့ဘူး။ကိုဘရင်ပြေးထွက်သွားခဲ့ပြီးနောက်ထိုနေရာလေးမှာကျန်ရစ်ခဲ့တဲ့အရာကလွန်ခဲ့တဲ့နှစ်ရက်ခန့်ကမှအရက်လျှော့ဖြစ်ကတည်သွားတဲ့လူရဲ့စိုက်ကယ်ပြင်ဆိုင်လေးတစ်ခုသားဖြစ်ပါတယ်။ကိုစောစိုက်ကယ်ပြုတ်ပြင်းရင်မိရထားကြီးကတလုံးလုံးနဲ့ခရီးနှင်နေတယ်။အမေကတော့ကျွန်တော်နှစ်ပေးမှအိမ်မောကြလို့ဦးလေးဆုံးပြီလို့တီလေးခိုင်ဖုန်းဆက်တာကြောင့်ကျွန်တော်နဲ့အမေအမရပူရာမှာပတိန်ကိုဓာတ်ရိုက်ခီးနှစ်လာခဲ့ခြင်းဖြစ်ပါတယ်။အမေပြောပြလို့ကျွန်တော်သိသွားခဲ့ပြီ။ဦးလေးစောအရက်လျှော့ဖြစ်ကသိသွားခဲ့လေတဲ့။ကားကိတ်နားလေးကသူ့ဆိုင်ကပြင်ဆိုင်လေးတော့အခုပိတ်ထားရတယ်လို့ဆိုရဲ။ဦးလေးမှာသားသမီး၃ယောက်ရှိပါတယ်။သူ့သားသမီးတွေကိုလည်းလွန်စွာမှချစ်ခင်ရှာတယ်။တီလေးခိုင်ပေါ်မှာလည်းဦးစောကောင်းရှာပါတယ်။ဆိုင်ကပြင်ဆိုင်လေးအလုပ်ဖြစ်ကဦးစောရဲ့ကြိုးစားမှုကြောင့်လေသူတို့မိသားစုဝမ်းရည်တော့ပူစရာမရှိဘူး။ဦးစောရဲ့အကျင့်ဆိုးလေးတခုကတော့အရက်တောက်တက်ခြင်းမင်းတောက်တာတောက်တယ်မိုးရင်ပြဿနာမရှာတတ်ဘူးအခုတော့အရက်ကသူ့ကိုတမနုန်ခီးကိုကားကပေးစရာမလိုပဲအရောက်ပို့ပေးလိုက်ပါတယ်ဒီညနဲ့ဆိုရင်ဦးလေးဆုံးတာနှစ်ရက်ပင်ရှိနေပြီမိခိုင်တို့ရောက်ပြီတီလေးခိုင်အင်ရှိကိုရောက်ရောက်ချင်းအမေကလှမ်းပြီးအတန်းပြုတ်လိုက်ပါတယ်အမေတန်ကိုကြားရနဲ့တီလေးခိုင်နဲ့သူ့သားသမီးများအိမ်ထဲကထွက်လာကြိုကြလေတော့တယ်တီလေးခိုင်ငုတ်သားပုံရပါတယ်မျက်လုံးများကမုတ်အင်လို့သားသမီးတွေကလည်းထူနီးတူပဲဩမမထွေရောက်ပြီလားဖုန်းလေးပါလေးကျိုးဆက်တာမဟုတ်ဘူးအေးဟဲ့ဒူလေဖြုံးစားကြီးဆင်းလာခဲ့တာအဲ့ဒါကြောင့်မဆက်ဖြစ်တော့တာညီတို့အင်ကကားကိတ်နဲ့မှမဝေးပဲ哦လလာသားဝေးရင်ရောအိမ်ထဲမှာလာထိုင်တီလေးခိုင်ပြပြတလဲလော့ကော့ပြုတ်ပါရယ်အိမ်လေးမှာတော့မကျဲဘူးလို့ပြောလို့မရလာအောင်မကျင်းပါဘူးကျွန်တော်နဲ့အမေလည်းအေကန်းလေးကထိုင်ခုံများပေါ်မှာနေရယူလိုက်ကြပါရယ်ဦးလေးစောကအမေရဲ့မောင်ရင်းမင်မဟုတ်ပါလားဒါကြောင့်လေကျွန်တော်တို့သားမေတွေရောက်အောင်လာခဲ့ခြင်းလည်းဖြစ်တယ်တီလေးခိုင်လေးမိဖို့ရဲဝင်သွားကခဏကြာတော့ကော်ဖီခွက်ကလေးနှစ်ခွက်ကိုကင်ကပြန်ထွက်လာတယ်။ကျွန်တော်တို့သားမရှိမှကော်ဖီခွက်များချပေးရင်တောက်တော့မမထွေတားဝီရလဲတောက်မလိုပါဘူးမိခိုင်ရဲ့တစိမ့်တွေမှမဟုတ်တာ။ဩမဟုတ်လဲတခါတလီမှလာတာအဲဝစ်ကြီးရမှာပေါ့မမထွေရဲ့။ဩဒါနဲ့မမထွေတို့ဒီမှာကြမှာလား။အေးမောင်စောမြေချပေးမှပြန်ဖြစ်မယ်ထင်တယ်။ဒါဆိုရင်လဲတားနဲ့မမထွေဒီမှာပဲတင်းလိုက်ဘသူမှရှိတာမဟုတ်ဘူး။ကျမလည်းအဖို့ရတာပေါ့။ဒီလိုနဲ့ကျွန်တော်နဲ့အမေတို့အိမ်မှာ၃-၄ရက်ခန့်တည်ရန်ဇလန်းလေးဖြစ်လာခဲ့တယ်။တီလေးခိုင်အိမ်မှာလည်းလူတချို့ရှိနေတယ်။တရင်မေးသူမင်းနဲ့ဆုံးလို့ကျွန်တော်လည်းအငိမ့်မနေတတ်သူပြပြခြံထဲမှာဟိုတီရှောက်ကြည့်နေမိတယ်။ခြံထဲမှာတော့ထူးထူးခြားခြားဘာမှမရှိဘူး။အချိန်ကတော့ညနေစောင်းနေပြီ။အဲ့ရှိမှလည်းမိုးကမန်းတက်လေးထိုးထားတယ်။လူငယ်ကန္နာသားတချို့ကတော့မတားအိမ်ထုံးစံတိုင်းဝိုင်းထောင်ကြနေတော့တယ်။ဖဲရိုက်တဲ့နေရာနဘေးခက်လန့်လန့်မှာတော့ပြန်ခေါင်းကြီးတစ်လုံးနဘေးမှာလည်းဥစော်အသက်45နှစ်ပါရှိနေပါတယ်။အကောင်ပေးမှာလည်းအမွေးတိုင်များနဲ့ထမင်းပကံတစ်ချက်ထားတာကိုတွေ့ရတယ်။အချိန်နာရီများတရွေ့ရွေ့
ช่วยช้าหนีตลอดอาหมองทุกการเลยล็อกการจีก็จะเพี้ยเพี้ยจีสูหลายจะนอนเลยเพี้ยเพี้ยเสียเนี่ยหลังกลางเวลาเลยตาดีสาวกูเต้ไม่กลับพันในไรต่อเลยอเมเนตีเล็กขังงาโรอาดูว่าอากูงวยเมียวตัวเช่นนี้จ้าเลยไอ้เอาไปมาเลยเพี้ยยังนี่เลยลุงเอ็ดช่วยอัตตานิวเลยจ้าเนี่ยเลยตีเล็กขังหนูยังเอ็งกะลีมาเปลี่ยนทางเอ็งรีบเช่นเดียวเนี่ยจีเนี่ยจะต้องกว่าเอาเช่นเดียวกันเองบ่จะมีลีเล็บเช่นเดียวเอ็งบอกจะกูแต่ยังลีกาจะลี
ตัวบาบีกว่างามิมากะเจ้าเด็ดเด็กกว่าฮ่ามิงก็รู้เลยบีโมจ่อกะตัวบีมาปานี่เนี่ยสนิยุ่งยุ่งยากเองกูพิวรูเพย์ยังคนนี้รักกูยังสนใจเด็ดโมจ่อเนี่ยสนิเด็กกะตีลีขันเย่ยามาตะวันคุยเป็นเช้าบ่ายตัวเลยเอ็มบ่จะหลังกะตีลีขันกูอาบีเนี่ยเดี๋ยวจ่าเลยขณะจ่ารอตัวเลยมีอะไรเอ็มบ่มาเส้นตัวเลยไม่มาอากูขณะสกับพี่ไม่ยากเลยมั้งล่ะสกับไปพี่เนาะเพย์ยังพูดรู้มาเส้นทางเนี่ยอีบ่ามิมาอยากขณะเลยเว้ยพี
ma pati thai sai ni de. Ami ga ti li ne saka pyo ne yau de ye. Hin? Ho ho ma. Ai daga paw pat ko la nyu thu pya yin. Ho ma lo to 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 pyo ni de. Chano le wathu sa ko pye chai ti li lo na ko pye win lai de. Ba ba phit da le ma ma thwe. Ho ho ma maung so aim bon tat la ni de. Ami ma sat ma ma the mat de saka cha. Chano a pa win ti li lo mi ta so ba. Cha tain mya phyan phyan tha ta ja de. Ka ka chin pa so ne aim bon tat la ni de. Hin? Ami ga pyo yin tat twa le daw de. Thu ka ti li ga ठोक टका तो पैसा मैं तीली ये ताजी ठोका ठोमी आबू ऐसा छावी सा तारू खो बा अफवाह जी का तो ये ऐसा नहीं है तंची ने प्योलाई पारो रे ठोक कामा हाँ यावे में यावे ठोकांगले टका कलंग को मिम्यां ठोका जनरो नागो पी लारे अमेकना जामा दरिया लारे टका जजी माँ अफवाह ओम्यां प्योलाई माँ लेकु स्वापे लोचा द्वारा का जतिन थावे या मचुए ममा चुए दरिया लाबे ला हो माँसो माँसो यो अमेया मुया का सोये चौला नहीं है ममा चुए बलू तो याले गा गा मते हो ပေါင်းစောအိမ်ပေါ်တက်လာတယ်ကချင်ပစိုးနဲ့ပြုံးလွင်ဆွဲတာမိုးပြောင်ရောင်းနဲ့ဟင်အဲ့အဲ့ဒါအကိုမသိခင်ကဝက်သွားတဲ့ပစိုးနဲ့အင်ဂျီပဲဖျားဖျားကျွန်တော်တို့အားလုံးအံ့အသင့်ကောင်းကြတယ်ကာကရှယ်အမိကတော့တော်တော်လေးကြောက်လန့်နေပုံရတယ်အမိဥစော်ကိုမသိခင်ကပုံတိုင်းပြန်ပြန်လိုက်ရတာကဥစော်ကိုထင်လာပြချင်တာဇနီးနဲ့တာသမီးတွေကိုလာရောက်နှောက်ဆက်ချင်းလေလားဘယ်သူမှအတိအကျမပြောနိုင်ဘူးထ
ရောက်တဲ့ရရစကားတွေကိုပြောကြရင်လည်းဝန်လင်းပောက်ခဲ့ပါတော့တယ်ဒီနေ့ဥစွာအတွက်ရေးစားချအမြဝေပြီးတော့မယ်တီလေးကတော့ငုံမဆောင်ဘူးလင်သားကိုအားကိုးနေရတဲ့သူမှအခုတော့မုံဆိုးမဘဝနဲ့ရုန်းကန်ရတော့မယ်သူမမျက်ရည်စမ်းများဖြူဖြူဖြောက်ဖြောက်ကြနေတယ်လို့ကြည်ကြည်ရလေးတဲမှာရေးစင်းလေးများကလည်းကြေးလင်မန်တီတီလေးပေါ်တွင်တွင်စီးကြနေတယ်ကွယ်လွန်သူမောင်စုံနဲ့တကွာတုံးဆက်တပုံမှာကျင်းလဲနေက
ံကြကြသမျှအမြအမြမြရူတော်မူကြပါကုန်တော်တာရုတာရုတာရုရေစက်ကြအမြဝေတန်တွေကကြားရသူအပေါင်းစိတ်ချမ်းမြေ့ပွဲကောင်းရာဘုံဘဝကနေဥစော်ကျွန်တော်တို့ကိုကြည်နိုင်လိမ့်မယ်လို့နောက်ဆုံးရိုးရှင်းစွာကျွန်တော်တွေးလိုက်မိပါတော့တယ်ဆက်လက်ပြီးအောင်လန်းအိမ်နဲ့လေရှိချက်တစေအရင်မြဟိုဘက်ကျန်ကလူတွေဘဲသွားကြရလဲဒေါ်အောင်လကအရင်မြဆိုတဲ့မိမကြီးကိုမေးလိုက်တယ်သူကအရင်မြကရောဘက်ကိုအလေပြန်သွားတယ်လို့ပြောတာပဲသူတို့လည်းခြံထဲမှာကြက်တွေအကောင်20လောက်ဒီတိုင်းပဲထားခဲ့တာပဲအရင်မြဟုတ်ပါဟုတ်ပါအရင်များဆိုတဲ့ဖွာကြီးကဒေါ်အောင်လာပြောသမျှကိုလက်ခံကြောင်းခေါင်းကြီးပြရင်ပြောင်းမှုဖက်ဆက်လက်ကြီးကိုမိโกများထောင်းထောင်းထောင်းဖွာဆိုင်နေတယ်။ထို့အခါအလွန်စကားများတဲ့ဒေါ်အောင်လာကသူတို့ကြက်တွေခိုးစားခံရမှာမကြောက်ဘူးလားမသိဘူးနော်အရင်မြ။ထို့အခါအရင်များဆိုတဲ့ဖွာကြီးကမျက်စိမျက်နှာပြတ်သွားကခိုးစားမယ်ဟုတ်လား။ခြံနာပဲကတ်နိုင်ကြပါစေအောင်။အရင်မြပြောစကားကိုဒေါ်အောင်လာနားမလည်ဟန်နဲ့။ဘာဖြစ်လို့လဲအရင်မြ။အေးသူတို့ကြက်ခိုးစားဖို့နင်းနေတတ်တာခြံနာတော်ကြီးတို့ကတ်နိုင်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဒီလိုပြောရင်အရှိမမိသေးလူဆဲဆဲဖြစ်နေတဲ့ဆက်လက်ကြီးကိုဖွားဆိုင်လိုက်တယ်။ဒေါအောင်လာမှာတော့အရှိမပြောလာမယ့်ဇကားတွေကိုစိတ်ဝင်စားစွာစောင့်နေတယ်။အရှိဆက်ပြောပါအောင်ဒေါအောင်လာစိတ်မရှိလို့လောဆော်လိုက်တယ်။အေးအရိပတ်ချံကတရဲမွေးတဲ့ချံပဲ။ရှင်ဒေါအောင်လာအမေရိကန်ထွက်သွားတယ်။အေးသူတို့ကအောင်လန်းပညာတွေတော်တော်ကျွမ်းကျင်ကြတယ်။ဖယားဖယားဒါဆိုရင်သူတို့ကအောင်လန်းတွေတက်တာပေါ့နော်အရှိမ။အေးဟုတ်တယ်။ဒါကြောင့်ငါပြောတာပေါ့။ကျကိုးစားဖို့နင်းနေတတ်တာခြံနားတော်ကတ်လို့ရမှာမဟုတ်ဘူးအရေးများကသူတို့အကြောင်းတွေကိုဘလို့သိရလဲခြံနေနားကျင်နေပဲဟဲ့ညတိုင်းသူတို့အိမ်မှာလူတွေလူလိုအရိတ်တွေလူလိုမြင်နေရတာအခုသူတို့မရှိရအောင်ညဘက်ဆိုရင်အဲ့ဒီခြံဘက်ကစကားပြောတဲ့တွင်လမ်းလျှောက်တဲ့တွင်ကြားနေရတော့အိဖယားဖယားကြောက်စရာကြီးတော့အရေးများအဲ့ဒါကြောင့်ပြောတာကျကိုးစားဖို့မပြောနဲ့ခြံနားပဲကတ်နိုင်ပါစေရောပြောကပြောင်းမှုဖက်ဆက်လက်ကြီးကအရသာခံပြီးဖွားဆိုင်နေပါတယ်ဟာတကောင်ကြပြီဖိုးတေပြေကောက်တာတိကပုတ်တေညုံတကောင်ကိုလေးခွားနဲ့ပြစ်လိုက်ရင်ဖိုးတေဆိုတဲ့ကောင်လေးကိုပြောလေတယ်။ရပြီတာတိအေကောက်ခဲ့တော့မရှိတော့ကွာဘယ်တွေရောက်ကုန်ပြီလဲမသိဘူးပုတ်တေညုံတွေကအချိန်ကညနေဆောင်နေရိုင်းသွင်းချိန်ဖြစ်ပါတယ်။ရှင်နေကုန်းနဲ့ကလေးနှစ်ယောက်ကတော့ပုတ်တေညုံတွေကိုလိုက်ပြစ်လို့ကောင်းတော့မယ်။ထိုစဉ်တာတိဆိုတော့ကလေးကဟိုရောဘက်ကိုလစ်သွားတဲ့အိမ်လေတိလာဖိုးတေဘာလဲ။ဟိုအောင်လန်းအဖွားကြီးနေတဲ့အိမ်လားအေးလေအေးတိရလေဘာဖြစ်လို့လဲအဲ့ဒီခြံထဲမှာပုတ်တင်ခေါင်းပြရရှိရသွားစော်ရအောင်ဟာငါကြောက်တယ်တာတိယမင်းအချောက်လားလစ်မယ်ကွာလန်းလားနှစ်ယောက်သားတိုင်မင်ကဒိုးအောင်လန်းဖွားကြီးခြံကိုနှစ်ယောက်သားဥတီလိုက်ကြတယ်ကြက်တွေရှိတယ်ကွာပြစ်မလားဒိုးခြံရှိရောက်တာတိကဖူးတိကိုပြောတယ်ဟဲ့ကောင်တည်ခြင်းလို့လားအဲ့ဒီကြက်မှာအပင်းတွေထည့်ထားတဲ့ငါအမေပြောတာအေးပါကွာဒါဆိုရင်လည်းခေါင်းပြရတွေကိုပြစ်မယ်လေးကွာတန်တစ်ဖက်ဖက်နဲ့အတူတာတိရဲ့လေးကွာလက်စွမ်းကြောင့်ပုတ်တင်ညိုတွေတဖြုတ်ဖြုတ်ကြပါတယ်ထိုချံကြီးထဲမှာပုတ်တဲ့ညိုတွေပေါ်တယ်။တာတီးလဲစိတ်ရှိတိုင်းပြစ်လေတော့တယ်။ဖို့တေဝင်ကောက်တော့ကွာများနေပြီ။ဇေကောင်လောက်ပြက်ပြီးတော့တာတီးကဖို့တေကိုချံထဲမှာဝင်ကောက်ခိုင်းပါတယ်။အမောင်ရိတ်ကလည်းအတော်ပင်ချီးဆိုးလာခဲ့ပါတော့တယ်။ထို့စဉ်တာတီးနီနာကခွေးတကောင်ကတအီနဲ့ထောက်ရတယ်။အာဒီတောက်ခွေးကတမျိုး။တာတီးစိတ်မရှိလို့လေးကွာနဲ့စော်လိုက်ရာခွေးမှာတက်ကင်ကင်អော်ပြီးတော့ပြေးရှာပါတော့တယ်။ဟိတ်ကောင်ဖို့တေမြင်းမြန်ကောက်မှောင်းနေပြီ။အေးပါကွာ။ပုတ်တဲ့ညိုအသေးပြက်တွေကိုကောက်နေရင်ဖိုးတေအတန်လှမ်းပြလိုက်တယ်ထို့စဉ်ခြံထဲရှိကြက်များကထောက်អော်တယ်ဒါတီးလဲအကြီးဟာဟာအမလီကြက်ခေါင်းရှည်ကြီးတွေဖိုးတေပြေးပြေးဖိုးတေနားမလည်ဟန်ပြတာတီးကိုကြည့်လိုက်တော့အာအမလီကြက်ဖိုးတေနေရာမှာပဲသတိလည်သွားတယ်စောစောကလူဒူးအောင်မြတာရှိတဲ့ကြက်များရဲ့လေဝင်းကအစမတန်ရှိလာကတာတီးတို့အရက်ကိုပင်ကြော်လာတာကိုမြင်လိုက်ရတဲ့အတွက်ကြောင့်ပဲဒါတီးလဲလူကြီးမြောင်ပြောပြကဖိုးတေပြန်မပါလာခဲ့ကြောင်းကိုပြောပြီးအဲ့ channel ကိုဝင်းရှာမတတိလက်နေတဲ့ဖိုးတေကိုတွေ့လိုက်ရတယ်။နောက်ဘယ်တော့မှတာတိနဲ့ဖိုးတေထိုးချံဘက်ကိုပုတ်တင်ညို့ဘယ်တော့မှမပြတ်ဘူး။ခြေဥတော်မလဲတော့ပါဘူး။ဘူတောက်ကယူဆိုင်ရမလဲရဲ့။အရသမားတာရင်ကြက်သေးတကောင်ကိုင်ကတကြီးတရိုင်နဲ့ပါးစပ်မှလည်းပောက်တက်ခဲ့ရပြောကရှောက်လာပါတော့တယ်။ဘာအောင်လန်းချံဟုတ်လား။ကြက်မှာအပင်ပါတယ်ဟုတ်လား။ခေါင်းရှည်ကြက်တောက်ယူတွေပါကွာ။မှန်ပါတယ်။
အရသမားတာရင်အောင်လန်းချန်နေကကြက်တကံကိုရှိုက်တက်ကရှူလာခဲ့ခြင်းဖြစ်ပါတယ်။အိမ်ပြန်ရောက်တော့ရှော့မိမတိကောင်ကြော်ပလိုက်ကွာ။စကားပြောနေရင်တခိခိတအေးနဲ့လေးချင်းတက်ကကြွထိုးနေတယ်။ထိုကတာရင်မိမမမြင်ရင်ကဒီချက်ကြီးအဖေရရလေတော့ဖေရရရကွာကြော်ဆူကြော်လိုက်။ရှင်တာဟူအောင်လန်းချန်နေကရှူလာရမလားမမှန်ပြောနော်။အေးဘာဖြစ်လဲရှူရကွာကြက်ကကြက်ပဲပူရီလုံးနေနဲ့ကြော်လိုက်ခက်ပြပြပြောလိုက်တယ်။
ยูตินี่จะกัจจบพับเจเลอเป็นจะมากาลุตเซจับเพียบเพียกูเตนี่บีเบกูตาเรไม่มาเลยพิอมยาเรส่งแล้วก็จะกูจบไปเลยไปมวยรักกว่าเมนูพิอเรเป็นจะมูเนตูเรกว่าแม่ยังจบไปเลยจะจบกูเชิดมากูตาเจงกางกางที่อันนั้นกางกางเป่าตะกี้พิอบีเฮ้ไปไปชิมอะไรไปโอ้กางเลยจะจับกว่าชอบไม่มาซาซามาตลอดกางหนาวตัวว่าเชมิซาร์จะมาเชียร์ในเวซามิเอกางในงานเวซาร์บูซาร์บ่ พี่อินเนจะจอดจะจงกอบไปรอจะจอดมีอาวาสอะไรไปกูตาเรียนพับพี่ตาเลยไอ้นี่ยุติธรรมอะไรแต่กูตาเรียนจะแล้วกางเปียมาไอ้นี่เรศนี้เตะแม่ยายยังบ้านแล้วนู่นลาวาเรกูตาเรียนเดียวอายุสูงนี่ตลอดพี่กะแล้วยูนั่นละมากูอาเก่าในกูทุ่มเทไรเตะฮิฮะจะมวยรึกูตาเรียนอาเก่าในกูในไรยาจะมวยจะโชว์ปลาอะไรยายนี่นี่เลยกะจะตาจอดอาเมย์พี่มันเอาปูเทเน่นู่นป่าดอหัวแบกกันหนังลงดีเลยถ้าสูงเลยปีดาวเว จะลูกพี่ก็เลี้ยงเนี่ยเอาไปเลยไอ้จ๋าเลยกูตาเรียนแม่ไม่เห็นกูตาเรียนอาเปียดอยู่จีไรยาเฮงเนี่ยพี่ตาเรียนอาเชงงานเนี่ยสนนัยเราเป็นชินเนี่ยพี่เจ้เฮ้เจ้เจ้ามือรีดอ่ะดราซ่าทูแอมมาเรทัวร์กับแม่ไม่เห็นกันตรีท้ากูตาเรียนตรีท้ากูตาเรียนกูตาเรียนดราซ่าแองก้าอาเปียดอยู่น้องสมาร์ตตรีเลดอยากเกเรเฮ้ตาเรียนตาเรียนนี่งาจะจู่ตาสาเรนี่งูงาตั้มเองนี่งูตั้มเองไม่มาจีเดียวกับกูตาเรียนกูจะไม่พูดอะไ
ไปบ้านเจ้าเลยประตูมาไม่เชื่อว่าอาจารย์อาลองก้ามมองไม่ได้สิเลยอ้ามาล้านเนี่ยมาล้านเนี่ยตัวเจ้ากูมันตั้งเนี่ยเจ้ากูมันตั้งบ้านเนี่ยกูตาเรียนสอดียามีอะไรเด้แต่ไม่เชื่อนี่ตาแล้วก็ยังตั้งกาลีจังหัวมาเจ้าสูนี่รำมูเอกเนี่ยเอกเนี่ยตาชอบอะไรตาเรงตาเรงงานนี้กูตั้งไหมตั้งไหมทุ่มเองมาอาจารย์จีก้าตุยเปียบไปก้าวหน้าเลยกูตาเรงกูตั้งไหมตั้งไหมรูปเปียก้าแล้วก็งานนี้กูจะเพียบเพียบนี่ลาบาร์เลยอ้ามาล
ော့ပါဘူး။ထိုမိမကြီးတဖြည်းဖြည်းနီးလာတဲ့အခါကိုသားရင်ကောင်ကိုဆုပ်ကိုင်လိုက်တယ်။ကျုပ်ကျုပ်ကိုမတက်ပါနဲ့မတက်ပါနဲ့ကဲကဲကြပါအောင်။ကိုသားရင်သွေးပြက်ချောက်ချားစွာအော်ဟစ်အကူအညီတောင်းနေပေမယ့်မိသူတဦးတယောက်မှကိုသားရင်ကိုမကယ်နိုင်တော့ဘူး။ထို့စဉ်ကိုသားရင်ကောင်ကိုကင်ထားတဲ့ထိုမိမကြီးရဲ့လက်မှာကိုသားရင်ဇက်ကိုဂျုကနေနေအောင်ချိုးချလိုက်ပါတော့တယ်။ကိုသားရင်ရဲ့သွေးပြက်ပွဲအော်တန်ကြီးနဲ့အတူ၎င်းတို့လူလောကကိုနှုတ်ဆက်ခဲ့ရတဲ့အချိန်ဖြစ်ခဲ့ရပါတယ်။ဇနီးမမရဲ့နဘေးမှာလဲနေတဲ့ကိုသားရင်ဇက်ကြိုးကြသွားကနေရာမှာပဲအသက်ထွက်သွားတယ်။အမလီလာကြပါအောင်ရှင်လာကြပါအောင်ကိုသားရင်ကိုသားရင်တတိထားပါအောင်မမရဲ့အော်တန်ကြောင့်အိမ်နီးနာချင်းတချို့ရောက်လာကြတယ်။ရောက်လာသူတွေကလည်းဒုတ်သားမြောက်ကန်ဆောင်ကတခုခုဖြစ်နေပြီးအထင်အပြေးလွှမ်းရောက်လာကြပါတယ်။သူရောက်လာသူများကလည်းဟာအလိုကြက်မွေးတွေပါလား။ကိုသားရင်မိမမမရင်ကလောက်ကြပါအောင်ရှင်ကျမယောက်ျားခေါ်လို့မရတော့ဘူး။အော်ဟစ်ကကိုညီတောင်းကြတယ်။ထိုကအသက်ခက်ကြီးကြီးအရွယ်လူကြီးတယောက်ကကိုသားရဲ့လေဘင်းနာကိုလက်ကလေးထောက်ကညရင်နင်းယောက်ျားသားရင်ဆုံးပြီ။ဒါလို့ပြောလိုက်တော့မမြရင်အော်ဟစ်ကငိုယူတော့တယ်။အမလီကိုသားရင်ရဲ့ကျမပြောရတဲ့သားနဲ့အဲ့ဒီအောင်လန်းချန်တွေကချက်တွေကိုမစားပါနဲ့လို့အခုတော့သိပြီ။မမြရင်ကအဲ့ဒါလို့ပြောကငိုယူတော့တယ်။ထိုကရောက်လာသူတချို့ကအလိုအောင်လန်းချန်ကချက်ကိုစားတယ်။မိုက်လိုက်တဲ့ကောင်ကွာ။ဖရဖရမလုတ်တင်တာကိုလုတ်မိတာပဲတယောက်တမျိုးဝေဖန်ကြတယ်နောက်နေမှာတော့ကိုသားရင်းကိုတချို့ပေးလိုက်ကြပါတယ်ထူအောင်လန်းချန်ကြီးရဲ့တရင်မှာလည်းအလွန်ကြီးထွားလာခဲ့လေရဘသူမှပင်ပြတ်မလျှောက်ရတဲ့အဆင့်ကိုရောက်ခဲ့တယ်၎င်းချန်ကြီးအတွင်မှာချက်တွေကလည်းပုံမှန်အတိုင်းပဲရှိနေတော့မယ်ညနေနေဝင်ချိန်နေရိုင်းသွင်းချိန်အဲ့ဒီအောင်လန်းအင်ကြီးကိုရုတ်တရက်ကြီးလိုက်မိရင်မကောင်းဆိုဝါချင်းငုတ်တော့ထိုင်နေတယ်လို့ပင်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါရဲ့ရှင်။